ကင်းပြည်နယ်ကော့ကရိတ်မြို့အပါဝင်အနီးအနားကျေးရွာတွေမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကြားနေ့စဉ်ဆိုလိုတိုက်ပွဲတွေဖြစ်ပေါ်နေပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ကြားပြူစစ်ကြောင်းအပါဝင်မဟာမိတ်ပူးပေါင်းတပ်တွေကစစ်ကောင်စီတပ်ကိုအနာမပေးဘဲထွန်းစစ်ဆင်နေရလဲဖြစ်ပါတယ်။ဇူလိုင်လ29ရက်နေ့ကလည်းကင်းလှည့်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကော့ကရိတ်မြို့အနီးကမိုင်ကုန်းလမ်းမှာကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တနီကုံနီးပါးတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ဇူလိုင်လ2ရက်နေ့ကစပြီးဒီကနေ့ထိတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဇူလိုင်လ19ရက်နေ့မှာဆိုရင်ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကော့ကရိတ်မြို့တဲထိစစ်ဆင်ရေးတွေဝင်ရောက်လှုပ်ဆောင်ခဲ့ပါတယ်။တောင်ပိုင်းစစ်ဒေသဒီကော့ကရိတ်နဲ့နောက်ဒီရေးတဝဲပေါ့အဲ့ဒီဘက်အပိုင်းတွေမှာစစ်ဆင်ရေးလှုပ်ရှားနေတာတွေရှိတယ်ဒီမဟာမိတ်ပူပေါင်းဖွဲ့နေပေါ့ပူပေါင်းပြီးရောပေါ့စည်ရေးလှူရှာနေလို့ဆိုတာကတော့သူကတစ်ခါတလေကြာရင်ရန်သူကစစ်ကြောင်းထိုးလာလို့ဒီစစ်ကြောင်းကိုကျမတို့ကဒီကျမတို့ထင်းချုပ်ထားတဲ့နေမြေတွေအဝင်မခံမဲနဲ့ကျမတို့ဘက်ကတိုက်တာရှိတယ်သူတို့ဘက်ကစစ်ကြောင်းထိုးလာလို့ပေါ့အဲတချို့ပွဲတွေကတော့ရန်သူကစစ်ကြောင်းထိုးလာတာမဟုတ်ဘဲနဲ့ကျမတို့ဘက်ကနေဒီတိုက်ပွဲပေါ်ဆောင်ပြီးတော့မှာပေါ့ဒီပြီးခဲ့တဲ့ဒီဇူလိုင်19ရက်နေ့ကဆိုလို့ရှိရင်ဒါကျမတို့ဒီကော့ကရိတ်ဘက်မှာဆိုလို့ရှိရင်တော့ကြားပြုစစ်ကြောင်းကနေဒီမြို့ပေါ်အထိဝင်ရောက်တိုက်ခိုက်တာတွေရှိတယ်ပေါ့နော်ခုလာတလာအတွင်းစစ်ကောင်စီတပ်နဲ့ထိတိုက်တိုက်ပွဲ6ကြိမ်အထိဖြစ်ပွားခဲ့ပြီးရန်သူတပ်စခန်းနေရာတွေကိုလက်နက်ကြီးအပါဝင်ဒရုန်းနဲ့16ကြိမ်ထက်မနည်းတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။လက်ရှိစစ်ကောင်စီတပ်အနေနဲ့ကော့ကရိတ်မြို့အမှတ်ခွန်ရက်ကွက်တောင်စွန်းတရားအပါဝင်နေရာ9နေရာမှာတပ်ဆွဲနေတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်မြို့ပြင်မထွက်ရဲတဲ့အခြေအနေမျိုးနဲ့အင်ဆိုင်နေရပြီလို့ပူပွဲတော်ကဆိုပါတယ်။သူတို့ကတော့ခံစစ်ပြရပြီအခုကမြို့ပြင်တော့ထွက်မရဘူးနော်။မြို့ပြထွက်ရတဲ့ကျွန်တော်တို့လူနဲ့ထိတက်တွေ့တာပဲသူတို့မြို့အပြင်နည်းနည်းမှထွက်လို့မရဘူးသူတို့လက်နက်ကြီးအားဒီကိုယ့်ဆက်ကိုတိုက်ရင်မှာပဲပုံမှန်တိတက်ထားရတယ်ပေါ့အဲ့မှာ120တို့60မမစိန်ပြောင်းတို့အဲ့မှာတခါစလေကြတော့122တို့ရှိတယ်ကျွန်တော်တို့နင့်တန်ညတယ်ပဲပြစ်တယ်သူတို့ကတော့ဒေါက်ဆာထုတာပဲမနေ့ကညလိကြပုံမှန်ပဲနော်ကော့ကရိတ်မြို့ကကျွန်တော်တို့ပိုက်နိုင်ပြီဆိုရင်သူတို့အထောက်ပံ့လမ်းကြောင်းလဲပြတ်တောက်လို့ရတယ်ဖမ်းအားနဲ့မြောက်ဒီကိုသူတို့လမ်းကြောင်းပိတ်ပြီဆိုတော့လေအမှရှစ်ကူလည်းအမှအရာထက်ပြို့ဖို့လည်းမရဘူးပြီးတော့လေမြောက်ဦးဒီကအခြေဆက်ထားတဲ့နေရာတတ်တယ်ရက်ခါလည်းပို့မနိုင်ဘူးရက်ခါလည်းကြောင်းလည်းပြတ်သားနိုင်ပြီဆိုရင်သူတို့စီမှာအခက်ခဲအများကြီးရှိတယ်ပေါ့နော်ကြားပြူစစ်ကြောင်းအပါဝင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ကြားပြီးခဲ့တဲ့ဇွန်လ20ရက်နေ့ကနေအခုလ29ရက်နေ့ထိတလားကျော်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေတွင်မှာစစ်ကောင်စီတပ်အပါဝင်လာအခွန်တက်တွေဘက်ကတပ်ဖွဲ့ဝင်စုစုပေါင်း80ကျော်တေဆုံးခဲ့တယ်လို့ကြားပြူစစ်ကြောင်းတာဝန်ခံတွေစီကသိရပါတယ်။တိုက်ပွဲတွေအတွင်းထိခိုက်တေဆုံးမှုတွေများလာတဲ့စစ်ကောင်စီကတော့ကော့ကရိတ်အခြေစိုက်ခမရ69ရှေ့မြန်တန့်ရင်ကနေအနီးအနားကျေးရွာတွေကိုနေ့စဉ်လက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေပါတယ်ခင်ဗျာ။